ရုရှားရဲ့သတိပေးပစ်ခတ်မှုကြောင့်တွင်းမာမှုတွေမြင့်တက်နေစဉ်ပင်လယ်နဲ့ရေလမ်းကြောင်းတွေမှာသင်္ဘောတွေကနောက်ပြန်ဆုတ်သွားတယ်လို့သိရပါတယ်။ရုရှားစစ်သင်္ဘောကကုန်သင်္ဘောတစ်စင်းကိုသတိပေးပစ်ခတ်ပြီးတဲ့နောက်တရက်ကြာမှာအာမဂန်ကုမ္ပဏီနဲ့သင်္ဘောကုမ္ပဏီကြားမပြေမလည်ဖြစ်မှုတွေတိုးလာပါတယ်။အဲ့ဒီအနေအထားမှာပဲစစ်ကမ်းမှာပုံနေတဲ့အလုပ်ကျွေးတွေကိုပင်လယ်နဲ့စစ်ကမ်းအာဏာပိုင်တွေကရှင်းလင်းဖို့အခက်အခဲတွေရှိနေချိန်ဩဂုတ်14ရက်နေ့မှာကုန်သင်္ဘောတွေဟာပင်လယ်နဲ့တဝိုက်လမ်းကြောင်းတွေကလည်းနောက်ပြန်ဆုတ်လျက်ရှိပါတယ်။ရုရှားစစ်သင်္ဘောဟာပါလော့အလံတင်ပြီးခုံမောင်းလာတဲ့ဆူခရုအိုကန်လို့မြင်ရတဲ့ကုန်သင်္ဘောကိုတွေ့ရှိခဲ့ပြီးသင်္ဘောရုပ်ရံပြောဆိုခဲ့ပါတယ်။ဒါပေမဲ့အဲ့ဒီသင်္ဘောကပတိန်ကတုံ့ပြန်ခြင်းမရှိလို့သတိပေးပစ်ခတ်ခဲ့ပါတယ်။ရုရှားစစ်သင်္ဘောဗာစလီဗိုင်းကော့ကကုန်သင်္ဘောကိုဆစ်ဆဲခဲ့ပြီးနောက်ကုန်သင်္ဘောဟာယူကရိန်းစစ်ကန်အစ်စမေးကိုဒင်းညွတ်မြစ်မှာတစ်ဆင့်ဆက်လက်ခုံမောင်းသွားတယ်လို့ရုရှားကပြောပါတယ်။ဩဂုတ်14ရက်နေ့မှာယူကရိန်းကဒီလုံရက်ကိုစွပ်ပေးတဲ့ရုရှားလုံရက်တွေလို့ပြောခဲ့ပြီးနိုင်ငံတကာအတိုင်းအဝိုင်းရဲ့တိကျပြစ်သားတဲ့တံပြန်အစီအမံတွေကိုတောင်းဆိုပါတယ်။သင်္ဘောဟာထိခိုက်ပျက်စီးသွားတာသို့မဟုတ်နစ်မြုပ်သွားတယ်ဆိုရင်အာမခံကြေးမြင့်တက်လာနိုင်ခြင်းရှိတယ်ဆိုပေမဲ့ထပ်တိုးလာတဲ့စစ်အန်ရဲ့ပရီမီယံကြေးအတွက်နှုန်းထားတွေဟာဩဂုတ်14ရက်နေ့မှာတော့တည်ငြိမ်နေတယ်လို့အာမခံလုပ်ငန်းတွေကလည်းပြောပါတယ်။ပင်လယ်နက်စပွဲရဲ့ကုန်ကျစရိတ်ဟာပရီမီယံကြေးတွေကိုအန္တရာယ်များစေပါတယ်။ဒီပရီမီယံကြေးကို9ရက်တိုင်းအသစ်ပြန်လည်သတ်မှတ်လို့ရှိပြီးနှစ်စဉ်အာမခံစရိတ်တွေကိုပေါင်းထည့်လို့ရှိပါတယ်။ဒါကြောင့်ဒီပရီမီယံကြေးဟာခရီးရှိတစ်ကြောင်းစာအတွက်သင်္ဘောတစ်စီးကိုဒေါ်လာသန်းပေါင်းတော်တော်များရှိတယ်လို့ခန့်မှန်းကြပါတယ်။အနည်းဆုံးသင်္ဘော30ဟာပင်လယ်နက်မှာရှိတဲ့မူဆူရာပင်လယ်အော်တဝိုက်မှာကြောက်ချထားပါတယ်။ဒီမူဆူရာပင်လယ်အော်ဟာအစ်စမေးစစ်ကန်ကိုနောက်ထပ်ရေလန်းနဲ့ချိတ်ဆက်ပြီးတဲ့ရေလန်းကြောင်းထပ်ပေါက်ပါတယ်။အစ်စမေးကိုဦးတည်တဲ့အနည်းဆုံးသင်္ဘော20ဟာကြောက်ချထားပါတယ်။ဒါအပြင်အနည်းဆုံးကုန်သင်္ဘော35စင်းဟာရိုမေးနီးယားစစ်ကန်ကွန်စတန်တာနီးမှာစောင့်နေပြီးလွန်ခဲ့တဲ့အပတ်ကထက်သင်္ဘော15စီးပိုများလာပါတယ်။သင်္ဘောများစုဟာသူတို့သွားမယ့်နေရာဟာရိုမေးနီးယားစစ်ကန်နေဖြစ်တယ်လို့သတင်းပို့ထားပါတယ်။လာစဉ်ယူကရိန်းဂျုံမှုကုန်တွေတည်ဆောက်မှုပမာဏကိုနှစ်ဆရှိအောင်လုံဆောင်မှုရည်ရွယ်ထားတယ်လို့ဩဂုတ်14မှာရိုမေးနီးယားကပြောခဲ့ပြီးယူကရိန်းဂျုံတန်ချိန်တန်4တန်ထိဖြတ်သန်းနိုင်စေရတဲ့ဆောင်ရွက်မယ်လို့ပြောပါတယ်။အိုဒဆာပါဝင်ယူကရိန်းစစ်ကန်တွေမှာပိတ်မိနေဆဲဖြစ်တဲ့သင်္ဘောစီး60လောက်ရှိပါတယ်။အိုဒဆာစစ်ကန်ဟာကုလသမဂ္ဂကြောထောက်နောက်ခံပြုဂျုံတင်ပို့ရေးသဘောတူစာချုပ်မှာအကျုံးဝင်တဲ့စစ်ကန်3ခုတည်းကတစ်ခုဖြစ်ပါတယ်။